မင်္ဂလာညချမ်းလေးပါခင်ဗျာဒီနေ့ပွဲကတော့တောင်ရင်တုခုမမြမမှုတိဂိတာအဖွဲ့ရဲ့ဖျော်ဖြေတင်ဆက်မှုဖြစ်ပါတယ်တောင်ရင်တုခုမမြမမှုတိဂိတာအဖွဲ့ရဲ့အခုတိခတ်သွားတဲ့အဖွဲ့တီလုံးလေးရဆိုရင်လေတကယ်ကိုပြောင်းပြောင်းလာတယ်လက်ရပါပဲကျွန်တော်တို့တော်လိုင်းရေးသိချင်းတွေကိုပြန်လည်စမ်းသစ်ထားတဲ့တောင်ရင်တုခုမရဲ့လက်ရပါပဲမယ်ရီဟုတ်ပါတယ်ကိုထမင်းရေး
ဒီတန်စင်တေးသွားတွေကိုနားဆင်ရတော့လေအာနာသိန်းကလာအစတော့ကအချိန်တွေကိုပြန်သတိရမိရယ်နော်လူစုလူဝေးကြီးနဲ့ကိုတန်ပြန်တီးဆိုခဲကြတဲ့တချင်းတွေပဲပေါ့ကိုထက်မြက်ရဲ့ဟုတ်ပါတယ်နော်နောက်ထပ်အစီအစဉ်ကောင်းတွေမလာခင်မှာဒီတောင်ရင်တစ်ခုမှအဖွဲသားတွေနဲ့မိတ်ဆက်ပေးပါရစေရှင်ဒီဘက်ကပီယန်နိုတီးခတ်မှာတော့ကိုဖြိုးပဲဖြစ်ပါတယ်ရှင်စီဝါတီးခတ်မှာတော့ကိုကျော်ပဲဖြစ်ပါတယ်ရှင်ကိုအန်သူကတော့လကွင်းကိုတိခတ်ပေးမှာပဲဖြစ်ပါတယ်။ခြောက်လုံးပတ်တိခတ်မှာတော့ကိုဟယ်ရီပဲဖြစ်ပါတယ်။တယောကိုတိခတ်ပေးမှာတော့တယောဖိုးဆက်နဲ့ထထတို့ပဲဖြစ်ပါတယ်ရှင်။ဂီတာတိခတ်ပေးမှာတော့ကိုစာဖြစ်ပါတယ်။ဘေ့စ်ဂီတာတိခတ်ပေးမှာတော့ကိုမေးမောင်ဖြစ်ပါတယ်။ဒရမ်ကတော့ကိုလင်ကိုပဲဖြစ်ပါတယ်။ဒီဘက်ကပီယန်နိုတီးခတ်ပေးမှာတော့ကျွန်တော်တို့ရဲ့အကိုကြီးကိုညီဖြစ်ပါတယ်ဆက်လက်ပြီးတော့ဒီနေ့အစီအစဉ်ရဲ့ပထမဆုံးမြန်မာတန်စင်တီးသချင်းလေးနဲ့မိတ်ဆက်ပေးပါရစေတီးဆရာကိုတင်အောင်တန်းရဲ့မိုးရံမှသည်ချစ်သူစီတို့ဆိုတဲ့သချင်းလေးဖြစ်ပါတယ်ဒီသချင်းလေးကိုတီးဆိုဖျော်ဖြေပေးမှာတော့တေးတန်ရှင်မဟေမာပဲဖြစ်ပါတယ်ရှင်မဟေမာကိုစင်မြင့်ထတ်တို့ဖိတ်ခေါ်ပါတယ်ရှင်မင်္ဂလာပါအမမင်္ဂလာယဒီတို့အားလုံးပရိသတ်ကြီးနဲ့အတူတူမဟိမာရဲ့တိဆိုဖျော်ဖြေမျိုးနားဆင်လိုက်ရအောင်လားရှင်အားလုံးမင်္ဂလာညချမ်းလေးပါရှင်မြမနာငါအစိုက်ပြန်တမ်း
ကောင်းမွန်တဲ့တိဆိုဖြောပြပြပါပဲကျွန်တော်တို့အစီအစဉ်တင်ဆက်သူတွေနဲ့ဆင်းအောက်ကနေပြုံပြုံကြီးကြည့်ပြီးတော့ဂျင်းနဲ့နေရတဲ့ဖြောပြမှုပါပဲဟုတ်ပါတယ်ကိုထမြေပရိသတ်အားလုံးလည်းဂျင်းနဲ့နှစ်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်အခုနောက်ထပ်လာမယ့်အစီအစဉ်ကတော့ထူးခြားတဲ့ကိုထမြေဟုတ်ဘယ်လိုထူးခြားတာလဲခင်ဗျဒီတစ်ခေါက်ဖြောပြမှာတခြင်းမဟုတ်ဘူးကိုကကောက်ပါ
တော့မနီးဆန္ဒတွေဘာတွေရောပါအောင်မလားအဲ့ဒါတော့ယဒီလည်းမသိဘူးကိုယ့်ရဲ့အမ်ယဒီတို့ဒီဘသူတွေပါမလဲဆိုတာသိအောင်လို့ဒီ live ကိုကြည့်ရှုနေတဲ့နိုင်ငံတကာပြည်သက်ကြီးနဲ့အတူတူပကံအကကိုရှုစားလိုက်အောင်လားရှင်Thank you.
တကယ်ကိုရင်သက်ရှုမိုးဝဲကောင်းတဲ့ဖြောပြနေဆက်မှုပါပဲကျွန်တော်ဖြင့်မနိဆန္ဒပါတာကိုလိုက်ရှာမိသေးတယ်ဒါပေမဲ့အချောလေးတွေပဲเนาะဟုတ်တယ်အချောလေးတွေပဲเนาะကိုထက်မြဲတကယ်ကိုညီညီညာညာနဲ့လလပပတင်ဆက်သွားတာအရန်ကိုရင်သက်ရှုမောဖွင့်ရကောင်းလာပါတယ်ရှင်ဟုတ်ပါတယ်ဝတ်စုံတွေကလည်းတေချာအောင်စနစ်တကျစီစဉ်ထားတာเนาะဒီကာလမှာဒီလိုအကမျိုးဒီလိုဖြောပြတင်ဆက်မှုမျိုးမြင်ရတွေ့ရဖို့ဆိုတာတော်တော်ခဲရင်ပါတယ်ကျွန်တော်တို့တောင်ရင်တုခုမပွဲကိုဒါလေးကြည်ရတာနဲ့တော့တော်တော်တန်နေပါပြီဗျာမတန်ပါနဲ့အောင်ကိုထက်မြဲနောက်ထပ်အစီအစဉ်ကောင်းတွေများကြီးကြံသေးတယ်ဒီတစ်ခေါက်ကတော့ဆရာဇော်ကြီးရဲ့ကြပြကိုဆန်းနရချစ်ဆွေကတခြင်းအဖြစ်နဲ့ပြန်လည်ဖန်တီးထားတဲ့ဘေဒါလန်းဆိုတဲ့တခြင်းလေးကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်ဘေဒါလန်းတခြင်းကိုတီးဆိုဖျော်ဖြေပေးဖို့တေးသန့်ရှင်နိနိကိုစင်မြင့်ဖတ်စင်မြင့်ထတ်တို့ဖိတ်ခေါ်ပါတယ်ရှင်မင်္ဂလာပါမအေးမင်္ဂလာပါရှင်နားဆင်ကြမယ်နော်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ညူThank you.
အရန်ကောင်းမွန်ပြီးအတိတ်ပဲပြေသွားတဲ့တခြင်းလေးတပုတ်ပါပဲเนาะကိုထမြဲ့ဟုတ်တော်ဗျာဒီဆိုဖြောပြပြီးသွားတာလဲဆရာဇော်ကြီးရဲ့အင်မတန်ကိုကောင်းမွန်တဲ့ကြံပြောင်းမနီနီယာဒီဆိုဖြောပြပြီးသွားတာတကယ်ကိုနားထောင်လို့ကောင်းပါတယ်တကယ်လဲကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ဒီချိန်လေးကျွန်တော်တို့ခဏနားလို့ရတယ်နောက်တော့ပါအခုထပ်ပြီးတော့ဘယ်လိုသခြင်းတွေထပ်ဖြောပြအောင်မလဲခင်ဗျာဒီတစ်ခေါက်ကတခြင်းတော့တခြင်းပဲတာအကိုရဲ့ဒါပေမဲ့အဆူမပါဘူးဟောအဆူမပါဘူးဆိုတော့ရုပ်မြင်အတန်မကြာမဟုတ်ဘူးကိုထမ်းရဲ့ဆောင်းအမီဆိုတဲ့တခြင်းလေးကိုတောင်ရင်တစ်ခုမှအဖွဲသားတွေကနေပြီးတော့ instrumental တေးသွားတပုတ်ဖြစ်နေပြန်လဲစမ်းသစ်ဖန်တီးထားတာတွေကိုနားဆင်ရမှာဖြစ်ပါတယ်နော်ယရီတို့အားလုံးအတူတူခံစားနားဆင်လိုက်ရအောင်လားရှင်ชาดีอุรุเนี่ยไก่บาเว้ยเปียซ้องเลียแหละยောက်တော့มั้ยဆိုတော့ဟုတ်တယ်နော်ဟုတ်တကယ်ကိုမိုက်တယ်ဖြောပြတင်ဆက်မှုပါပဲကျွန်တော်ဆိုနားထောင်ရင်းနဲ့ဗဇက်ကတော့လိုက်ညင်းနေမိတယ်ဒါဆိုအကိုကဒီတခြင်းကိုရရဲပေါ့ဝါချတာဟုတ်ဟိုတခြင်းစာသားတွေကျွန်တော်ကြိုက်တယ်နော်ဟောအလွန်အေးတယ်ယာသည်
alon chan ne ya di alon e de ya di oh tiao de ni lo ma ya lo so de tabo we aku le tabo la win so lai ba la ma so lo le jono di chain yi so lo ja lo ma praita de ne shat da bo pi wa lo ma jono tiao the ti tan phyo bi ma da ne naw la me si sin ya o ba mya phit mle aku ye oh naw the ti so wa me chin ga mo sa byo a ka de bya ဒီတခါတော့အကပေါ့နော်ပြည်သူ့မှုထရာဖွဲ့ရဲ့ကပြဖြော်ပြမှုကိုထပ်ပြီးတော့တွေ့မြင်အောင်ပါပြည်သူ့မှုထရာဖွဲ့ရဲ့ကပြဖြော်ပြမှုမတိုင်ခင်ပေါ့ဗျာအရန်အရေးကြီးတယ်အရန်အရေးကြီးပါတယ်အာယုံစိုက်ပြီးနားထောင်ပေးကြပါကပြဖြော်ပြမှုမတိုင်ခင်ဒီစီဇန်မှာပါဝင်တင်ဆက်နေတဲ့အဖွဲ့သူအဖွဲ့သားတွေသဘောကျနှစ်သဘောကျနှစ်သက်တယ်ဆိုလို့ရှိရင်စုတော်ငွေများချင်းမြင့်နိုင်ပါတယ်ပရိသဘင်ရဲ့ NUG ပေးအကောင့်အခုပေါ်လာတဲ့ QR code ကလေးကို screen shot ရိုက်ထားလိုက်ပါအဲ့ဒီ QR code ကလေးကို scan လုပ်ပြီးတော့စုချင်းမြင်လို့ရပါတယ် notes မှာတော့ live ဆိုပြီးရေးပေးဖို့မြစ်တာရက်ခံပါတယ်ပရိသတ်တွေအနေနဲ့လည်းပွဲကြည့်နေရတဲ့အရာသားတွေပြတ်မသွားအောင်လို့ပွဲပြီးတော့မှပဲစုချင်းမြင်ချင်လည်းရပါတယ်ရှင်ဟုတ်ပါတယ်ဘယ်အချိန်ပဲဖြစ်ဖြစ်အဓိကအရေးကြီးတာကတော့စုချင်းမြင်မှာပဲကဲကျွန်တော်တို့မိုးစာပြောအဖွဲ့ရဲ့ကပြဖြော်ပြမှုလေးကိုကြည့်ကြည့်ကြအောငLove my love.
ကိုယ်ပြည်သူမှုတော်အဖွဲ့ရဲ့ဖြောပြတင်ဆက်မှုကလည်းတကယ်ကိုအမှတ်ခံမယ်နော်အမှတ်ခံပါပဲသူတို့ရဲ့ဖြောပြတင်ဆက်မှုကိုကြည့်ပြီးတော့ကျွန်တော်ကတော့ကြောချမ်းပါတယ်ဘာဖြစ်လို့လဲဆိုတော့ပြောယူတို့ကြီးနဲ့ဒီနေရာမြန်ငယ်တော့ကငယ်တော့အမေပြောဒီပြောလိုက်ဒီတဲ့ဟောက်တရိယာဟုတ်မြင်တော့ဒီလိုတင်ဆက်နိုင်မှုဆိုတာဒီအဖွဲ့ကြီးကျွန်တော်တို့ဒီတောင်ရင်တုခုမအဖွဲ့ကြီးอ
ကိုထမြဲပြည်သူတွေကိုလေဒီကာလမှာအနုပညာယတမြောက်တဲ့ဒီလိုဖျော်ဖြေပွဲတစ်ခုကြီးစေခြင်းနဲ့စေနာတွေကြောင်းတာပဲဒီပွဲလေးဖြစ်မြောက်ခဲ့ရတာဆိုရင်လည်းမမောက်ဘောနော်အခုဆက်လက်ပြီးတော့လေတချင်းကောင်းလေးတပုတ်ကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်ဟုတ်ပါတယ်တက္ကသိုလ်ဆိုရေးဖွဲ့ခဲ့တဲ့ဂီတဘိမ့်မန်ဆိုတဲ့ဒီတချင်းကိုကိုစောထွန်းအောင်ကတီဆိုဖျော်ဖြေသွားမှာဖြစ်ပါတယ်ကိုစောထွန်းအောင်ကိုစင်မြင့်ထက်ကိုဖိတ်ခေါ်ပါတယ်ခင်ဗျာမင်္ဂလာပါကိုကြီးဟုတ်ကဲ့မင်္ဂလာပါဗျဟုတ်အကိုတီဆိုမာကဂီတဘိတ်မန်ဆိုတဲ့ရှင်လေးနော်ဟုတ်ပါတယ်ဗျဟုတ်ပါတယ်အဲကိုထမြေကြီးမင်္ဂလာပါဒီ live မှာကြီးရှုနေကြတဲ့ကမ္ဘာအနေနဲ့အရရက်ကကျွန်တော်တို့မိဘပြည်သူတွေအားလုံးလည်းမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ကျွန်တော်တို့ဒီလိုကာလမှာကျွန်တော်တို့နိုင်ငံအတွက်ဒေါ်လာအေးမှာနိုင်ငံတာဝန်တွေထမ်းနေကြတဲ့ပြည်သူတွေအားလုံးအဲ့ဒီလိုရှိတယ်လို့ပဲကျွန်တော်တို့လည်းကြာရနေရနေပြီးတော့တက်တဲ့အနုပညာနဲ့ပါဝင်ခွင့်ပါဝင်တော်လန်ကွင်းရတဲ့အတွက်လည်းဒီတောင်ရင်တခုမှမြန်မာမှုတေဂီတာဖွဲ့ကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျဟုတ်ပါတယ်ဟုတ်ကဲ့ပါအဲဆိုရင်ကျွန်တော်တို့အကိုရဲ့တီဆိုဖျော်ဖြေမှုလေးကိုနားဆင်ကြည့်ကြအောင်ဗျာဟုတ်ကဲ့ပါကျေးဇူးပါชีกะตีดันมิงลาชีลุดีเปียนเมมาตวยมาลุละเยยะเปียนซีเยจิกินฮับเลจังมีชูตันดาเป็มแมงเป็มแมงกีตะอะตันชีกะตีดันมิงลาชีลุดีเปียนမြမာတွေမှာလွတ်လပ်ရေးရပြန်စီရဲ့ကြည်ကြောင်းလေးကြံမြေချူတန်သာဖိမန်ဖိမန်ဂီတအသံပြည်တော်အသွင်သရံရှီမျောတွေးရန်အမျိုးသားတန်အော်အမျိုးသားတန်စီဝပညာအရေးတွေဖွင့်ဖြိုးရန်အနုပန်းတတ်တဲ့ပြောတဲ့ပြောတဲ့မင်္ဂလာစီနဲ့ရှိဖို့ဤတဲ့အလုံးကိုချက်တရေထူးလို့ဝေစားပြန်ကျော်လို့ခင်မအလေးရောက်ပြီးတာတို့အတန်
win cho mi vianna tanara song e ti ki da ma Mingala shilo ni bian myama rue ma lut la yin ya bian sin ye ji ke am le jan mi chou tan da bai man kita atan pi dong a twin daran ji myo twi yan a myu ta tan o a myu ta tan si bo pinya a ji de phwe phyo yan a nu man jat tan byo dan byo go dan mingala si ne shi bo ji dan a long go jat de yi to lo wi sa byan chon lo khe ma a le yang pi da thu a tan ta khe lo phi aw lan nyu pi da thu a tan chon lo khe ma a le yang pi da thu a tan when you meet me janara so we take it down man nie twe twe teach you to adan ma tin ma yore song no go man the day ni ma ti de teach you to kita adan nie twe twe chu chu atan ma tin ma yo re sao no go man da de ma ti re e chu chu kita atan lu nge lu ji ru kita bai man de ta chin gan o lu nge lu ji ru kita bai man de ta chin gan anu sait pinya tan da mingala wi phya kita bai man atan lo khe ma a le yang pe da thu atan ta khe lo phi aw lan nyu pe da thu atan chon lo khe ma a le yang pe da thu atan ta khe lo phi aw lan nyu pe da go go atan no win chu mi bian tan ra so yi ti gi da le ma ကျေးဇူးတင်ပါတယ်အခုလိုကျွန်တော်တို့ရဲ့ဖြောဖြေမှုကိုနည်းနည်းရရကနေကြီးရှုနေကြတဲ့ပရိသတ်ကြီးအားလုံးလည်းပဲကျမ်းမာချမ်းသာရှိကြပါစေကျွန်တော်တို့စစ်အာဏာရှင်တွေမပြုတ်မကြမချင်းကျွန်တော်တို့နိုင်ငံကဏ္ဍကနေပြီးတော့ဒီလိုအတန်အနေနဲ့ရရင်လည်းအတန်အနေနဲ့တော်လှန်နေပဲကျွန်တော်တို့အနုပညာနဲ့တစ်ဖက်တစ်လမ်းကလည်းတော်လှန်နေတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်โอเคပါကုစောထွန်းရဲ့တီဆိုဖြောဖြေမှုကလည်းတကယ့်ကိုပညာသားပြေးဝပြီးတော့မှတကယ့်ကိုနားထောင်လို့ကောင်းလွန်လာပါတယ်เนาะကိုထက်မြက်ရေဟဲ့ကိုထက်မြက်ကိုထက်မြက်ဘာလို့နောက်ကျနေရတော့ဟုတ်အောက်ကပရိသတ်တယောက်ကပြောလို့ပစိုးလှည့်ဝင်နေရလို့ပါဟဲ့ပစိုးပေါက်နေတာဘယ်ကပေါက်ခါမှန်းလဲအမိုင်ဟိုဒီပွဲအတွက်ဟိုကိုပရိသတ်အစ်စ်ဝယ်ပေးထားတာတစိ့ကခွာတာမပြောင်းသေးတော့လေနည်းနည်းလှည့်ဝင်နေရနေတာဩဟုတ်ပြီဟုတ်ပြီဟုတ်ပါပြီအမကြီးနောက်ထပ်ဘယ်လိုအစီအစဉ်တွေထပ်လာအောင်လဲခင်ဗျနောက်ထပ်နားဆင်ရမှာလဲတချင်းကောင်းတစ်ပုတ်ပဲကိုရဲ့ဟုတ်ဘာတချင်းလဲခင်ဗျအလင်းငါကြော်စွာစိန်ဝေလျံရေဆက်တီကုန်းခဲတဲ့မလီလက်ခတ်တန်ဆိုတဲ့ဒေတချင်းလေးပဲဖြစ်ပါတယ်နော်ဒီဒေတချင်းကိုတောင်ရင်တခုမှမြန်မာတေးဂီတာအဖွဲ့နဲ့အတူတေးတန်ရှင်ရွှေရုပ်ဆိုကပါဝင်တီဆိုဖျော်ဖြေပေးသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီမလီလက်ခတ်တန်ဆိုတဲ့တချင်းကိုနားဆင်ဖို့တီးတန့်ရှင်ရွှေရုပ်စိုးကိုစင်မြတ်တက်ကိုဖိတ်ခေါ်ပါရစေ
မင်္ဂလာပါမိုင်ဒါဆိုယဒီတို့အားလုံးအတူတူခံစားနားဆင်လိုက်ရအောင်လားရှင်မင်္ဂလာပါရှင
水晶柜子的马路，一个水晶的水晶，水晶柜子的马路，一个水晶的水晶。水晶柜子的马路，一个水晶的水晶，水晶柜子的马路，一个水晶的水晶。北斗北斗为阿妈轻音吹，北斗北斗为阿妈轻音吹，心爱妈妈心，心爱妈妈心，一个心过山吹，有毛你不要玩你，都来没心。Molly, look at them. Look at them, look at them. You look at them. Humber, I've been a sore, the little divide. A quarter bowl of wind so well. So, my young down so rabbit. The boy be one to no sooner. The boy be one, yeah. You do, I know, a piano, my little quit. Oh, my piano, who? Science, I did, ma'am, I don't know.地位嘛么啦？啊，不爱比地位嘛么啦喽？苏金片比吧没？给闹着吧。他比如闹着，别的心里呢，地苏票比我们怎么样？啊，哥啊，得钱不好补，哥耶。比都木着，破耶，都那对那八刀阿嘎呗，撇掉哩。哦，那八刀阿嘎，那八刀阿嘎哩啊，没几下了，家里边。新阿东破给你要苏的呗。嗯，阿哥，不如有新阿东破给你要嘞。对了嘞，现在都不跟那要嘞，看家了，都没有一步就到路亚了不？算了吧。OK， 就那八道干没，比都木着阿婆个，先莫飞过来要没？
ဘလိုလဲကိုထမ်းမြေကြီးလို့မကောင်းရဲ့လားကောင်းလွန်လာပါတယ်အမကြီးဘွဲပြီးရင်အမနဲ့ကျွန်တော်နဲ့နှစ်ပါးသွားလေးကားလိုက်ကြရအောင်တော်ပါပြီကိုရဲမကပြစီနေတော့ဒါနဲ့နောက်ထပ်လာမယ့်အစီအစဉ်အရောင်းဘာများဖြစ်မလဲကိုရဲအော်နောက်လာမယ့်အစီအစဉ်ကတော့ထူးကြတယ်ဗျဘာလို့လဲဆိုတော့ဒီကံလာတလျှောက်လုံးမှာအနုပညာနဲ့ပတ်သက်တာတွေမလုပ်ဘူးပရိသတ်ရှိကိုလည်းထွက်မလာဘူးပေါ့နော်ဒါပေမဲ့ဒီ
ကိုထမြဲဘသူများလဲကျွန်တော်အခုမပြောတော့ပါဘူးပရိသတ်တွေလည်းမကြခင်တွေ့ရမှာပါသူဒီဆိုမဲ့ဆင်းလေးကစန်းရလှထုတ်ရေးသားခဲ့တဲ့ရေးလှိုင်းနဲ့ခင်ဗျာဟာဒါဆိုရင်အမျိုးသားအမှုပညာရှင်ပေါ့ဟုတ်တယ်မလားဟုတ်တာပါအမကြီးရေလိုင်းဆိုတဲ့ဆင်းလေးကိုတီဆိုပေးဖို့ကျွန်တော်တို့ရဲ့အကူကြီးကိုဖိတ်ခေါ်ပါတယ်မင်္ဂလာပါခင်ဗျာလိုင်းနေလာနေတယ်လို့ပဲဒီကာလမှာရေလိုင်းတစ်ချက်နဲ့တီဆိုဖြောပေးပါမယ်
ကိုကျေးဇူးများတင်ပါတယ်အခုရဲ့ရင်းနှွေးခံစားချက်ကလေးလေးပြောပြပါအောင်ကိုလာပါအောင်ကိုဆင်အောက်ကိုဆင်းမယ်ဆိုတာပဲကိုရခုမှပေါ်လာတယ်အခုပဲဆင်းတော့မယ်လို့ဟုတ်ကဲ့ပါကျွန်တော်တို့ဒီအနုပညာဘွယ်ဟာတောင်ရင်တစ်ခုမှစီစဉ်တဲ့အနုပညာဘွယ်ဒီလိုကာလမှာကျွန်တော်တို့သိဆိုနေတာပျော်ရွှင်လို့မဟုတ်ပါဘူးကျွန်တော်တို့ချက်တဲ့နော်ညီကိုမောင်နှမတွေအားလုံး တိတုခရောက်နေတဲ့အချိန်မှာကျွန်တော်တို့ဒီလိုပျော်ရွှင်စွာနဲ့ဖြောပြနေတာမဟုတ်ပါဘူး။ရှေ့တန်းမှာကျွန်တော်တို့ရဲ့ညီငယ်တွေ၊ညီမငယ်တွေနော်လက်နက်ကင်ပြီးတောလန့်နေသလိုဒီကျွန်တော်တို့နောက်မှာရှိတဲ့ညီငယ်တွေ၊ညီမငယ်တွေအားလုံးကလည်းဒါကျွန်တော်အနုပညာလက်နက်ဒုရိယအစုံလင်ကိုဂိုင်ဆွဲပြီးတော့ရရနေရနေနော်ရှေ့တန်းတနေရာတို့နောက်ပြီးတော့ကျွန်တော်တို့ဒီတိတုခရောက်ပြီးခက်ခဲနေကြတဲ့ပြ
ဒီလိုအချိန်ကမှာဒီပွဲမှာလာရောက်ဖြောပြရတာတကယ်ကိုကျွန်တော်ဂုဏ်ယူပါပါတယ်ညီတွေညီမငယ်တွေကိုလည်းအထူးတက်လေးစားကြောင်းပြောလိုပါတယ်เนาะကျွန်တော်တို့အနုပညာကိုပဲလှုပ်လှုပ်เนาะတနက်ကိုပဲကိုင်းကိုင်းเนาะဘယ်နေရာကနေပဲဖြစ်ဖြစ်ကျွန်တော်တို့เนาะအားလုံးအတူစီလုံးညီညွတ်စွာနဲ့เนาะပုံရံသူကိုတော်လှန်ကြပါစို့လို့ကျွန်တော်ဒီနေ့ကနေပြောကြပြသည်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ ကျေးဇူးတင်ပါတယ်ကိုကျေးဇူးတင်ပါတယ်ကိုမယ်ရီနောက်ထပ်ဘလူးအစီအစဉ်တွေထပ်လာအောင်မလဲခင်ဗျဟုတ်ကဲ့နောက်ထပ်လာမယ့်အစီအစဉ်ကတော့ပြည်သူ့မှုဒရာအဖွဲ့ရဲ့ထင်းရင်ကပဲဖြစ်ပါတယ်เนาะကပြဖြောပြပေးမယ်ညီမငယ်လေးတွေကိုဆင်မြင်းထပ်တို့ဖိတ်ခေါ်ပါတယ်ရှင်တူတူကြည့်ရှုခံစားကြအောင်ခင်ဗျ
ကိုထမရဲ့ပြည်သူမှုရာအဖွဲ့ရဲ့ညီမငယ်လေးတွေရဲ့ကပြဖြောဖြင်းမှုကတော့တပုတ်ထက်တပုတ်ပို့ပို့ပြီးမြိုင်လာသလိုအင်မတန်မှလည်းချစ်စရာကောင်းလာတယ်နော်ဟုတ်ပါတယ်မန်ကြီးဒီဖွဲ့ရဲ့အစိုးအကအတီးမြန်မြန်ဆိုင်ဆိုင်နဲ့တောင်ရင်တုခုမပွဲရလဲပြီးကနီးလေးလေးပို့ပြီးတော့ကြည့်လို့ကောင်းလေးလေးဖြစ်လာပါတယ်ဒီချိန်မှာလည်းပို့ပြီးအရေးကြီးတာလည်းရှိလာပါတယ်ဗျအဲ့ဒါတော့ဒီဆိုဖြောဖြင်းမှုတွေကိုနှစ်သက်တယ်ဆိုလို့ရှိရင်စုချင်းမြင့်ကျင်တယ်ဆိုလို့ရှိရင်ပရိသဘင်ရဲ့ NUG Pay account ကိုငွေလွှဲပြီးတော့စုချနိုင်ပါတယ်ခင်ဗျာဟုတ်ပါတယ်ရှင် notes မှာလည်း live ဆိုပြီးရေးပေးဖို့မမေ့ကြပါနဲ့เนาะဟုတ်ကဲ့ပါခင်ဗျာနောက်လာမယ့်အစီအစဉ်ကတော့ instrumental music ကိုတစ်လှည့်ဖြော်ပြရမယ့်အချိန်ခါပေါ့ခင်ဗျာ brandy ဆိုတဲ့သင်းလေးကိုတောင်ရင်တုခုမအဖွဲ့သားတွေကလက်စွမ်းပြတီးခတ်ဖြော်ပြသွားမှာဖြစ်ပါတယ်တောင်ရင်တုခုမအဖွဲ့သားတွေရဲ့လက်တံတွေကိုယဒီတို့အားလုံးအထူးထူခံစားနားဆင်ရအောင်လားရှင်
kinzyang, minzyang. You buy your tongue to the lion, to Nazo Mansitema, to me, to me. Okay, to have a look at your door, go to me. When Mule went to all of our young. Call in a camulina sorrow. When Yang went Zadalalo. How about you, she? Down into Kumapo, less on Emma Cameno. How about my? Eh, Kona Kubrida, Duruli Saka Bidore. Hey, hola, Pasale, Izasala. Tenoro Kubrida, Yada Bimala. Do Lydia, don't know Damabo. England Salarabia. England Salara. England Ma Kozani Kozani Koko Ma. Tiwango. Don't they? Ucho de Leo, Tate Suchimia Mare, Presentare Mapa Jesuba, Jesuba. Who's any of one? Don't know the Tang Yen to come up, Yamamu, take it up where you, Suchimia, who's ain't he? Yama, we shit thing where she knew, Abby. Now, Lude, let the Bobby. Someone in a little, she did it. Any time I come up, I went wine. Go down, go up. Go down, go deep. Okay, my blue season is touchy, Delia. How do you know? Palulune, a CCL, a pyrome, a ching, unica lavi, no? Now, I'm at CCL, so is our gown, go yet. A coolo, getting yadi, ima, calarima, so in my palm, a pillow, your me, a cartam, you way. Paca, pimle, go tila. I must say, oh my gun, it's Ubagana style. อ่าเป็นเลยอุบากันน่ะสไตล์อ่ะมาเลยอกูเนี่ยอ๋อแล้วสุบ่ป่าเลยจรุงยางงมาสู้กระทิงเล่นลูกศิษย์อุบากันน่ะสไตล์นี่วางน่ะก็เลยอีเดียมนี่เนี่ยก็ได้เลยอ๋อตะคาตะคาสู้ป่าได้เลยโหงาบัวองดิเนี่ยบัวองดิเอ้ออะไรละป่าได้เอาอะไรตะคูมาไม่เข้าอกูเนี่ยยะดิเปล่าอ่ะอู้ชวยอยู่เนี่ยดอมูกะโหเปล่าอ่ะอ๋อเมม่าอยู่อ่ะสิๆอู้ชวยอยู่เนี่ยดอมูกะเข้าไปดิปวยเนี่ยน้องสงอกะซวนเนี่ยแหละมะมาอูปะเนา
ည်သူမူဒရာကညီလေးနဲ့ညီမလေးကိုဆေးမြင့်ဖို့ဖိတ်ခေါ်ပါတယ်
จิโลกองไล่ดาเปียจิโลกองไล่ดาดาใบแม้ดอมูอ่ะนักขันมวยดันไล่นี่เนี่ยซินว่าตรุดีกว่าอีบาผิดตัวจ๋าเลยไม่ดีอ๋อเดี๋ยวมานอกก็มาเราเนี่ยกูตะยอผู้สั่นส่วนเนี่ยนอกก็หนีไปแล้วดิจี้ปิติดิเพียงนะตูโกรันเอาဝင်ก่าတော့มั้ยก่ามาล่ะกูก่ามาก้องใหญ่เนี่ยอ่ะเราได้ซีซั่นตึกก็ชี้ออกมั้ยถ้าถ้าไล่ไปล่ะซีซั่นตึกนี้กูผู้สั่นก่าเลยโอเค ကျွန်တော်တို့ဒီတောင်ရင်သူခုမှမြန်မာမှုတေးဂီတာဖျော်ပြီးပွဲကြီးကိုအခုချိန်ထိစုချင်းမြင့်နေတာ55သိန်း အဆူရော်တွေဘလောက်တော်ကြောင်းကားလေးတွေဘလောက်လှကြောင်းစတဲ့ကောင်းကြောင်းတော်ကြောင်းတွေရေးပေးပေါ့ဗျာအဲ့ဒါလေးတွေကို review လေးရေးပေးကြပါအောင်လို့ကျေးဇူးတင်ပါတယ်ကဲအခုကားတွေအားလုံးပြီးသွားပြီဆိုတော့ဒီတခါတခြင်းအလှည့်ထင်းနေတော့မှဟုတ်တယ်ကိုထမြက်ရဲ့ဒီနေ့ရဲ့နောက်ဆုံးပိတ်တခြင်းလေးကိုတိဆိုဖျော်ဖြေပေးဖို့အလဲကြတာကတော့အားလုံးကမျော်လင့်စောင့်စားနေကြတဲ့ပရိသတ်အချစ်တော်မင်းသမီးလေးပိုင်ဖြိုးသူ့ပဲဖြစ်ပါတယ်ရှင်နောက်ဆုံး Get it, then don't let go.
ကျေးဇူးတင်ပါတယ်မသူရေခုလိုတိဆိုးဖြောပြပြတာရန်ကိုနားထောင်လို့ကောင်းပါတယ်နော်ဟုတ်ဒီသချင်းလေးကိုဆိုရဲအတွက်ပေါ့နော်ခြွေသွားတဲ့ကျင်လေးတွေဟိုအရင်အထက်ကျွန်တော်တို့မှာပို့ပြီးများလာခဲ့တယ်လို့အခုအချိန်မှာလဲအောင်မွေးတွေကပို့ပြီးများလာပါတယ်အားလုံးသိပါပဲတစ်လိုင်းပြီးတစ်လိုင်းလာနေတော့မှာပဲအောင်မွေးတွေကပို့ပြီးများလာပါတယ်အဲ့တော့ဒီသချင်းလေးကိုဒီတိဆိုးရဲပေါ့နော်ခံစားချက်ကလေးကိုပြောပြပေးပါအောင်မဟုတ်အဲဒီတချင်းလေးကပေါ့နော်သူတို့ဒီတော်လိုင်းကာလမှာမှန်မှန်ရရအရှိဆုံးပြီးတော့စိတ်ထဲမှာအမြင်ရှိနေတဲ့ချင်းလေးပေါ့နော်အဲတချင်းဆက်စားခြင်းထွက်လာတဲ့ချိန်မှာဒါ click to donate တို့ဘာလို့ပေါ့နော် YouTube channel ကြီးစပေါ်လာတယ်သူတို့ကဒီတော်လိုင်းကြီးမှာ click ချင်းအားဖြင့်လဲပါဝင်လို့ရတယ်ဆိုတာအဲ့ချိန်မှာစတိခွင့်ရခဲ့တာပေါ့နော်အဲ့တချင်းလေးထွက်လာတယ်တချင်းလေးနားထောင်ပြီးသူတို့တော်တော်များများဒီတော်လိုင်းမှာပါဝင်နေတဲ့လူတွေအကုန်လုံးမျက်ရည်ကျဖူးတဲ့တချင်းလေးပဲလေဒီဥစ္စာဟုတ်ပါတယ်ဆိုတော့ဒီပွဲလေးမှာအဲတခြင်းဆိုဖို့ကိုပရိသားလုံခဲ့2လလောက်ကအစပြောလာတယ်ပေါ့နော်ပြောတော့အဲ့တော့ဒီကျဲဆွဲတခြင်းကိုပဲအမှတ်တရအဖြစ်အဲသူရွေးချယ်ဖြစ်ခဲ့တယ်အဲသူရဲ့ပရိသတ်ပေါ့နော်အဲပရိသတ်ဆိုတဲ့သူမိသားစုလို့ပြောရမယ်အဲအဲ့လိုသူနဲ့ရန်ရှင်းနေတဲ့သူတွေကအခုချိန်ထိဒီမတရားဖန်ဆီးခံထားရတဲ့လူတွေရှိရပေါ့နော်ဆိုတဲ့အခါကျတော့ဒီသချင်းလေးကသူတို့တွေလည်းနှစ်သက်တဲ့သချင်းလေးဖြစ်တယ်အဲ့တော့ဒီတောင်ရင်တခုမှပွဲလေးမှာသူတို့ကသူတို့ကြိုက်တဲ့သချင်းလေးကိုသူတို့ခုချိန်မှာကြီးခွင့်မရတော့လဲသူတို့ကိုအမှတ်တရအနေနဲ့သူတို့ဖျော်ပြီးပြစ်တယ်ပေါ့နော်ဟုတ်အဲ့ဒါကြောင့်သူဒီကျဲကိုဟိုရွေးချယ်ဖြစ်တာပေါ့အဲ့သူနောက်ဟိုတခုပြောဆက်ပြောမယ်နော်ရပါတယ်မပြောပါအချိန်ကြီးအများကြီးကျန်သေးတယ်မှာပြောအာသူအမှန်ဆိုရင်တော့ပင်မအလုတ်ကတိရုပ်ဆောင်ပေါ့နော်တချင်းနေပါလေအဲ့လိုမဆိုတတ်ဘူးအထူးသဖြင့်အခုစင်ပေါ်မှာဆိုအခုလက်တွေအေးပြီချာတော်တော်ကောင်းနေပြီဆိုမြန်းဆိုတတ်လို့ရှိရင်အမဟိုစီးရီးတခုလို့အမတယောက်တည်းဆိုတော့မှာအော်ဆိုအဲ့လိုကြောက်တယ်ပေါ့နော်ဟိုရေချက်လည်းမရှိဘူးတချင်းနေပါလေဒီလိုမျိုး live မှာဆိုဖို့ပေါ့နော်ဆိုတော့ဒီမှာတော့သူဘာလို့ဆိုပြစ်လဲဆိုတော့ဒါ promo video လေးတော့ကလည်းသူပြောပြစ်တယ်ပေါ့ဒါတော်လိုင်းကြီးအတွက်အခုချိန်မှာတော်လိုင်းကြီးကအားကောင်းနေပြီသူတို့မြေပွင့်ပြင်းမှာအနိုင်ရနေတဲ့ပွဲတွေလည်းရှိသလိုသူတို့ဘက်ကဆက်ပြီးကြွေနေရတဲ့ကြေးလည်းရှိတယ်ဟိုကောင်းသတင်းတွေရှိသလိုသူတို့မှာဝမ်းနေရတာလည်းရှိရပေါ့နော်အဲ့ချိန်မှာသူတို့ပြည်သူတွေအတွက်ပို့ပြီးတော့ဟိုသူအနေနဲ့ပေါ့နော်ပို့ပြီးစဉ်းစားမိတာဗာလဲဆိုတော့ဟိုတကယ်အသက်တွေဘဝတွေပေးပြီးတော့မြေပြင်မှာတိုက်ပွဲဝင်နေတဲ့သူတွေကစက်ပြီးတိုက်ပွဲဝင်နေတယ်လို့သူတို့တို့နောက်တန်းလူတွေကလည်းသူတို့အတွက်လိုအပ်လာပါဆိုစစ်ဆိုတာဖြစ်လာရင်သူတို့အတွက်ကဒါ funding လိုရယ်ပေါ့နော်ဒါအားလုံးလည်းတည်ပြီးသားပါဆိုတဲ့အခါကျတော့ဟိုသူတို့အနေနဲ့လည်း fundraising program မျိုးဟိုကြည့်ရတာပရိသတ်တွေမရိုးသွားအောင်တခုမို့တခုပေါ့နော်သူတို့ short film တွေရိုက်မယ်တခါကိုပရိသတ်တို့ဆိုအခုဒီလိုပွဲလေးကြီးလုပ်တယ်အဲ့လိုမျိုးတွေအများရန်သူတို့ဘက်ကဖန်တီးသူတွေကလည်းစူးစမ်းပြီးဖန်တီးနေပါမယ်လို့အဲ့အဲ့ခါကျရင်ပြည်သူတွေကလည်းအခုပါဝင်နေသလိုပေါ့နော်အများနဲ့ပဲဆက်ပြီးပါဝင်ပေးပါပို့ပြီးအားထည့်ပေးဖို့ပို့ပြီးအားထည့်ပေးကြဖို့လေသူတို့ကနေတောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်အမဟုတ်ကျေးဇူးပါရပါပြီအမကျေးဇူးတင်ပါတယ်အမပွဲပြီးကနေပြီဆိုတော့ပွဲကလည်းပြီးလဲပြီးသွားပြီပေါ့နော်တခြင်းကလည်းဆိုတာတွေအကုန်လုံးကတာတွေအကုန်လုံးလည်းပြီးသွားပြီတချို့ကုသိုလ်ရေးမှာလက်မနှေးတဲ့လူတွေကတော့စာလုံးကနေသိ၅သိန်းအမီးမဖော်လို့သူတူးမတီးဝိုင်းကို3သိန်းဟဲ့တီးလုံးကမတူးချင်ဒါကြတော့ပွန်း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 ဦးကျော်တလင်းကို5သောင်အရန်ကိုစက်တီမင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့သူတူးကတော့ပရစန်နာကို3သိန်းပါနောက်ပြီးတော့ပသိမ်ထီးအဖွဲကို5သောင်မိတ်ကပ်ဖို့ကြည်ပြီဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒီတောင်ရင်သူခုမမြန်မာမှုတေးဂီတာအဖွဲရဲ့သီဆိုဖျော်ပြေကခုံမှုတွေကတော့ဒီမှာပဲပြီးသွားပါပြီဒါပေမဲ့နောက်ဆုံးပိတ်နှုတ်ဆက်စကားပြောပေးဖို့ကျွန်တော်တို့ရဲ့အကိုကြီးကိုကျော်တင်လင်းကိုထပ်ပြီးတော့ဖိတ်ခေါ်ပါတယ်ကျွန်တော်တို့ဒီကနေ့တောင်ရင်တခုမှမြန်မာမှုအမှုပညာဖျော်ပြတယ်ကျွန်တော်တို့ရဲ့တိခဖျော်ပြပေးတဲ့ပုံကိုယ်တွေနဲ့ကျွန်တော်တို့ဧည့်သည်ဆိုတော့เนาะညီမလေးပိုင်ဖြူသူတို့နဲ့တကွเนาะအားလုံးသောညီကိုမောင်နှမတွေ
เนาะกายโกซาကျွန်တော်ဒီနေ့ live ပွဲကိုကြည့်ရှုနေကြတဲ့เนาะတကဘာလုံးကကျွန်တော်ရဲ့နိုင်ငံသူနိုင်ငံသားတွေကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါတယ်ဒီနေ့ live ပွဲမှာကျွန်တော်ပထမဆုံးပြောချင်တာကကျွန်တော်တို့ live ပွဲမှာဒီ9နာရီစတယ်ဆိုတော့ဒီစတဲ့အချိန်မှာအလုံးပြုံဝင်ကြတဲ့အခါမှာကျွန်တော် live မှာကြည်လို့မရတဲ့သူတွေထစ်เนาะထစ်နေတဲ့ဟာတွေဒီအဆင်မပြေတာလေးတွေရှိပါတယ်အဲ့ရှိတဲ့အတွက်လည်းကျွန်တော်တို့အများကြီးကြိုတင်ပြင်ဆင်ခဲ့ပေမယ့်အဆင်မပြေတာလေးတွေရှိရင်ကျွန်တော်တောင်ရင်တခုမရဲ့ကိုစားဒီနေရာနေပြီးတော့ဒါကျွန်တော်အနုညွတ်တောင်းပန်ပါတယ်နောက်ပြီးတော့ကျွန်တော်ဒီရန်ပုံငွေပွဲဖြစ်တယ်ဒါကြောင့်ကျွန်တော် live ဖြောပြေတယ်လက်မှတ်ရောင်းပြီးဖြောပြေတယ်အားလုံးကလည်းကျွန်တော်တို့ဒီပြည်သူတွေကလည်းတစ်ခက်နဲ့ပါဝင်အားပေးတဲ့အတွက်ကျွန်တော်တို့လိုချင်တဲ့လိုအပ်တဲ့ပမာဏကိုပြည့်မီစွာရတယ်နော်အဲ့တော့ကျွန်တော်တို့အခုလက်ထပ်ပြီးတော့နော်ညီတွေအကိုတွေတကဘာလုံးကနေလှမ်းပြီးတော့လူနေကြတယ်တောင်ရင်ဒုက္ခမောက်တောင်ရင်ဒုက္ခမောက်ကိုလူရင်ကျွန်တော်တို့ကနော် indirect အနေနဲ့ကျွန်တော်တို့နော်ကျွန်တော်တို့ရဲ့ပြည်သူတွေစီကိုတဆင့်ပြန်လဲရောက်ရှိมาလဲဖြစ်တယ်အဲ့တော့ဒီလိုမျိုးလူပေးကြတဲ့အတွက်လဲကျွန်တော်တို့အထူးတလဲကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့မကြည့်လိုက်ရတဲ့ဒီပွဲကိုမကြည့်လိုက်ရတဲ့ live ပွဲကိုမကြည့်လိုက်ရတဲ့နော်တော်ရဲရောကျွန်တော်တို့မျိုးပေါ်ရောနိုင်ငံတကာကရောနော်ကျွန်တော်တို့ရဲ့နိုင်ငံသူနိုင်ငံသားတွေအားလုံးအတွက်လည်းကျွန်တော်တို့ပြန်ပြီးတော့နော်ဒီတောင်ရင်တခုမှရပ်ပိုင်းအတွက်မှာပဲပြန်လဲထုတ်လွှင့်ပေးနိုင်အောင်ဒါကျွန်တော်တို့စီစဉ်နေပါတယ်ဆိုတာလေးကိုလည်းသတင်းစကားပေးလိုပါတယ်ဒါကတော့ကျွန်တော်တို့ live ပွဲနဲ့ပတ်သက်လို့နော်ကိုပရိသာစီစဉ်တဲ့တောင်ရင်တခုမှမြန်မာမှုအမှုပညာဂီတဖြော်ပြပွဲနဲ့ပတ်သက်လို့ကျွန်တော်ဥစွာပြောလိုပါတယ်နော်ဒီကနေ့ပွဲမှာကျွန်တော်တို့အစီအစဉ်15ရက်နဲ့ဆောင်ရွက်ခဲ့ပြီးတော့ကိုထက်မြတ်မရတီတို့နဲ့အတူဒီပွဲကြီးရတော့ကျွန်တော်တို့တကယ်တမ်းဆိုအောင်မြင်စွာပြီးမြောက်ခဲ့ပြီဖြစ်ပါတယ်လို့ပဲပြောရမှာဖြစ်ပါတယ်အဆုံးသတ်မှာကျွန်တော်ပြောလိုတာကတော့ကျွန်တော်တို့တွေနော်မမေ့တမ်းမလျော့တမ်းကျွန်တော်တို့တော်လန်ရေးကိုမမိတ်မတုံနော်ခန္ဓာကိုယ်တွေကစီးနေတဲ့သွေးတွေဟာတော်လန်သွေးတွေအဖြစ်ပြောင်းလဲပြီးတော့ဒီကာလမှာအန်တိုင်းအားလိုက်ပါဝင်ကြဖို့လိုပါတယ်ရှေ့တန်းမှာရှိနေကြတဲ့ညီငယ်ညီမငယ်တွေနော်ကျွန်တော်တို့လိုရွယ်သူတွေပဲဖြစ်ဖြစ်ကျွန်တော်တို့ကြီးတဲ့ပုံကိုယ်တွေပဲဖြစ်ဖြစ်ပါဝင်နေကြတဲ့ပုံကိုယ်တွေကိုလည်းကျွန်တော်တို့စီလုံးမှုကိုအထက်ထက်အခါခါကျွန်တော်အဝေးကနေကိုနော်မောင်နှမမိသားစုတွေမှားတယ်လို့မှားကျင်ပါတယ်ဒီအချိန်ကအရေးကြီးဆုံးအချိန်တွေဖြစ်ပါတယ်တော်လည်းစကြတဲ့အရေးကြီးခဲ့တာပါအခုအချိန်ထိလည်းအရေးကြီးပါတယ်နောက်အရေးကြီးဆုံးအချိန်တွေရောက်နေပြီမို့လို့ပို့ပြီးသွေးစည်းကြပါညင်ညွတ်ကြပါနော်တယောက်နဲ့တယောက်ကျွန်တော်သွေးကွဲမဲ့ဇကားတွေတိမ်ဖြစ်တဲ့ဇကားတွေပြောဆိုလိုက်ဒါတိတ်ကိုရှက်စရာကောင်းတဲ့ကိစ္စပဲလို့ပြန်မြင်ကြပါနော်လူဆိုတာကိုကောင်းတာသူများမကောင်းတာလေးတွေကိုမြင်တတ်ကြတယ်ထောက်ပြတတ်ကြတယ်เนาะကိုကိုတိုင်ကိုပြန်လှန်စစ်ဆေးကြပါစီးလုံးညီညွတ်ဖို့ဒီနေရာကနေပြောရင်းနဲ့တောင်ရင်ဒုက္ခမเนาะကိုပရိသာစီစဉ်နဲ့တောင်ရင်ဒုက္ခမမြမမှုတေဂီတာဖြော်ပြပွဲကြီးအောင်မြင်စွာပြီးမြောက်ကြောင်းကြေညာအပ်ပါれခင်ဗျာကျေးဇူးပေးခဲ့ကြတဲ့မိဘပြည်သူပေါင်းကိုကျေးဇူးအများကြီးတင်ပါれခင်ဗျာကျွန်တော်ပြီးသွားပြီ။ဒါပေမဲ့အလှူငွေရဆက်ဝင်လာလို့Miss Chelida People's Empowerment Foundation ကနေပြီးတော့ Time Bank ငွေ900ချက်တောင်းရင်ဒုက္ခမဖွဲ့ကိုစုချင်းမြင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။တတ်တာ